ကိုဗစ်-19ကူးစက်ရောဂါကာလအတွင်းမှာချုပ်သားတွေကိုရုံးထုတ်စစ်ဆေးခြင်းမရှိတာကြောင့်ဥပဒေသူနဲ့ဥလက်ဆွေအမှုကိုအွန်လိုင်းကတဆင့်ကြမ်းပေးနေကြောင်းနောက်ပိုင်းခရိုင်တရားရုံးမှတောင်းရှိသူတို့ကပြောပါတယ်။နိုင်ငံတော်ကျဉ်းချုပ်သက်စေမှုနဲ့တရားစွဲဆိုခံထားရတဲ့ဥပဒေသူအမှုကိုဒီကနေ့ဇန်နဝါရီ20ရက်နေ့မှာအွန်လိုင်းပေါ်ကစစ်ဆေးပြီးတဲ့နောက်ချုပ်ရဲ့ရမန်နှစ်ပတ
ကျွန်တော်ပြည့်စုံမှုပုံမှန်136ကြီးနဲ့136ခန်းထားသူတွေဖြစ်ပြီးတနေ့ကျော်ကြာရှောင်ပြီးပြည်တဲ့နောက်လာရောက်ဖန်ခံခဲ့ကြပါတယ်။အင်းစိန်ထောင်တွင်းရှိချုပ်သားတွေကိုကဝေးနိုင်ဒီယောဂကုသမှုကကွယ်ဖို့ဆိုပြီးနောက်စကုပ်နှစ်ကုန်ပိုင်းမှာစတင်ကကျွန်တော်တိုင်းရှိခရိုင်တရားရုံးအသီးသီးမှာရုံးထုတ်စစ်ဆေးခြင်းရှိတော့ပါဘူး။ဥပဒေတူရဲ့ဒီနေ့ရုံးထုတ်ကိုအွန်လိုင်းကနေပဲရှင်မပေ
ဆူဆူမောင်လူရင်50နေပါကနောက်ပိုင်းခံတရားရုံးရှိမှာတောင်းဆိုခဲ့ပါတယ်ကျွန်တော်အဲလိုရှားလာရခြင်းဟာဒီကနေ့တမန်တော်ကျွန်တော်ပြီးခဲ့တဲ့နောက်စကူမီလာ50နေကမြို့တော်ခမ်းမရှိဖော်ပြပေးမှာကျောင်းရင်ကျန်းတဲ့စကလုံးတွေတုံးပြီးနိုင်ငံတော်ကောင်းဆောင်နေနဲ့မန္တလေးတုံးရက်ကိုတိုက်ခိုက်ခဲ့တာကြောင့်ဥဝင်တဲ့သူကိုနိုင်ငံတော်ကျဉ်းကျိုးပြည့်စုံမှုပုံမှန်150လေးကကြီးနဲ့နောက်စကူမီလာ28န
ကျွန်တော်တို့အောက်လာသုံးရက်နေ့ကရန်ကုန်မြို့မှာပြုလုပ်ခဲ့တဲ့ဆန္ဒထုတ်ဖော်ပွဲမှာတကယ်လို့အမေရိကန်ကဖုံးလာကြဲခဲ့ရင်အစိုးရဘက်ရုံးတွေကိုပုံကျဲတိုက်ခိုက်ဖို့ပြောကြားခဲ့တာကြောင့်နိုင်ငံတော်ချင်းရောပြည်စင်မှုပုံမှာတရားနစ်လေးကကြီးနဲ့အမှုဖွင့်ရေးယူခံခဲ့ရတာဖြစ်ပါတယ်။နှလုံးနဲ့ဆက်နေကုန်ပိုင်းမှာဟော်လန်လေးဘဝနဲ့ထွက်ပြေးတင်းချောင်းနေသူတွေဖြစ်တဲ့အဘ
Yabomu, Aulin, Dinin Taidule, Layo, Punk and Yabarak, Yam.